နိုင်ငံတစ်ခုအပေါ်မှာလူမျိုးတုံးတက်ဖြတ်မှုနဲ့ဆွဆွဲတယ်ဆိုတာဟာအမြင့်မားဆုံးသောနိုင်ငံတစ်ခုပေါ်မှာဆွဆွဲလိုက်တာဖြစ်ပါတယ်။ဒါကြောင့်မို့လွယ်လွယ်ကူကူနဲ့နိုင်ငံတနိုင်ငံကိုလူမျိုးတုံးတက်ဖြတ်ပါတယ်ဆိုပြီးတော့ဆုံးဖြတ်ချက်ချဖို့ကမလွယ်ကူပါဘူး။မြန်မာနိုင်ငံဘက်ကဝင်ကြီးဥက္ကုကိုလိုက်နေတော့ဒေတာဥရဲ့ခုခံခြေပပြောဆိုမှုတွေမြန်မာနိုင်ငံဘက်ကရှေ့နေစတေကာတို့ရဲ့ပမောက္ခစတေကာတို့ရဲ့ခုခံခြေပမှုတွေဟာအမတမ်းမှတေးသက်ပြီးတော့လှပပါတယ်။ဒါပေမဲ့တစ်ဖက်ကလည်းလူမျိုးလိန်တမိုင်းလိန်မီဒီယာလိန်လိန်ညာမှုအမျိုးမျိုးနဲ့ကဘာကိုနှစ်ရှည်လများဝါဒဖြန့်ထားတာဖြစ်တဲ့အတွက်ကြောင့်မို့လို့လွယ်လွယ်ကူကူနဲ့ခြေပနိုင်မယ်လို့တော့ကျွန်တော်တို့ဟာသုံးသပ်လို့မရပါဘူးမြန်မာနိုင်ငံဘက်ကခြေပပြောဆိုမှုတွေကိုမြန်မာနိုင်ငံသားတော်တော်များသိကြပါတယ်ဒါပေမဲ့တစ်ဖက်ကဆွဆွဲမှုတွေကိုတော့အသိနေပါတယ်အော်တစ်ဖက်ကမီဒီယာအားကိုသုံးပြီးတော့ကဘာပေါ်မှာရှိတဲ့ NGO အများကြီးရဲ့အားတွေကိုသုံးပြီးတော့နောက်ဆုံးကုလသမဂ္ဂရဲ့အင်အားတွေကိုသုံးပြီးတော့ဒါမြန်မာနိုင်ငံကိုထောင်ချောက်ဆင်ပြီးတော့အကြက်တဲရအောင်ပြုလုပ်ထားဖြစ်ပါတယ်ပြီးတော့မြန်မာနိုင်ငံဘက်ကလည်းကိုယ်နိုင်ငံတည်းရပဲအေအေလူမျိုးအဖွဲ့အစည်းတွေကိုယ်နိုင်ငံတည်းရပဲဒီဘင်္ဂလီလူမျိုးတွေနဲ့လူမျိုးတူတဲ့မြန်မာနိုင်ငံသားတွေဘင်္ဂလီအရေးကိုအနောက်တိုင်းမှာနှစ်ရှည်လာများလှုပ်ရှားနေတဲ့ရွှေမောင်တို့လိုမျိုးလွတ်တော်အမတ်ဟောင်းတွေဟာဒီကိစ္စမှာပါဝင်နေပါတယ်ဒီအချိန်မှာသူတို့ဘက်ကနေပြီးတော့မီဒီယာပေါ်မှာလှိုင်လှိုင်ဝါဒဖြန့်တဲ့စာတွေပေတွေလည်းအင်အားကောင်းကောင်းနဲ့တင်နေတာတွေ့ရပါတယ်ဒီလိုတင်နိုင်မှုဒီလိုလုပ်နိုင်မှုကလည်းနောက်ကနေငွေကြေးထောက်ပံ့မှုကလည်းကြီးမားပါတယ်မြန်မာနိုင်ငံဘက်ကိုကြည့်မယ်ဆိုလို့ရှိရင်မြန်မာနိုင်ငံကအာဆီယံမှာဆိုလို့ရှိရင်လည်းဒါအာဆီယံဆိုတာဟာတကယ်တော့စစ်ရေးရဖွဲ့စည်းထားတဲ့အဖွဲ့အစည်းလည်းမဟုတ်ဘူးဘာသာရေးရဖွဲ့စည်းထားတဲ့အဖွဲ့အစည်းလည်းမဟုတ်ပါဘူးဒါဟာလူမှုရေးရဖွဲ့စည်းထားတဲ့အဖွဲ့အစည်းလို့တောင်ပြောလို့ရပါတယ်။ဘာကြောင့်လဲဆိုတော့အာဆီယံနိုင်ငံတော်များဟာဘာသာရေးမတူတာများပါတယ်။ဖိလစ်ပိုင်ဆိုလို့ရှိရင်ဒါရိုမန်ကက်သလစ်ဘာသာဒီအင်ဒိုနီးရှားတို့မလေးရှားတို့ဘရူနိုင်းတို့ဆိုလို့ရှိရင်ဒါအစ္စလာမ်ဘာသာကိုကိုးကွယ်ကြတာပေါ့။ကုန်းထဲမိုင်းကတော့ဒါဗုဒ္ဓဘာသာများတာပေါ့နော်။ဒါကြောင့်ဘာသာရေးရလည်းကွဲပြားမှုရှိပါတယ်။အဲ့တော့မလေးရှားနိုင်ငံတို့အင်ဒိုနီးရှားနိုင်ငံတို့ဆိုတာအစ္စလာမစ်ပူးပေါင်းရေးအဖွဲ့ OIC နိုင်ငံထဲမှာပါဝင်ပါတယ်။ OIC နိုင်ငံ90ကျော်ထဲမှာပါဝင်ပါတယ်။အဲ့တော့မြန်မာနိုင်ငံဘက်ကနေပြီးပါဝင်မဲ့နိုင်ငံတကာအဖွဲ့အစည်းဆိုတာဟာမရှိပါဘူးအဲ့တော့မရှိတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ဘက်မှာဒါလက်ရှိမှာတက်မတော်ကလည်းအာဏာထိန်းခဲ့တဲ့ဖြစ်စဉ်တွေရှိတဲ့အတွက်ကြောင့်မို့လို့မီဒီယာဘိုင်းမှာမြန်မာနိုင်ငံရဲ့တက်မတော်နဲ့မြန်မာနိုင်ငံအစိုးရကိုအပုတ်ချထားတာတွေလည်းအများကြီးရှိပါတယ်ဒါကလည်းကို့အတွင်းထဲရောအပြင်ဘက်ကရောအမျိုးမျိုးသောရှုံချပြောဆိုမှုတွေရှိပါတယ်ဒါကြောင့်မို့အတွက်ICC မှာဆုံးဖြတ်နေတဲ့တရားသူကြီးတွေဟာလည်းလူသားတွေကလူသားဖြစ်တယ်ကမ္ဘာအနှံ့နိုင်ငံတွေကနေပြီးတော့စုပေါင်းထားတဲ့တရားသူကြီးအဖွဲ့ဖြစ်တဲ့အတွက်ကြောင့်မို့လို့ဒီသတင်းစကားတွေကိုသူတို့ကတနည်းမဟုတ်တနည်းကြားဖို့မှာပါမြန်မာနိုင်ငံရဲ့တပ်မတော်အကြောင်းမြန်မာနိုင်ငံရဲ့နောက်ကျောင်းရာဇဝင်အကြောင်းတွေနောက်ပြီးတော့ဒီလူမျိုးလိန်တမိုင်းလိန်တွေရဲ့အကြောင်းတွေဟာလည်းကမ္ဘာပေါ်မှာပြန့်နှံ့နေတဲ့အတွက်ကြောင့်မို့လို့တနည်းတစ်ပုံအပြင်